Hello အားလုံးပဲမင်္ဂလာပါတွေ့ရတော့ဂျပန်မှာအကြောင်းတက်ခြင်းနဲ့မြန်မာအကြောင်းသားတွေကိုကျောင်းဆလျှောက်တဲ့ပထမဦးဆုံး process ကနေစပြီးတော့ဂျပန်ရောက်တဲ့အထိအစအဆုံးဝန်ဆောင်မှုပေးနေတဲ့ J-Hesperus Education ရဲ့ Founder and CEO တွေ့ဖြစ်ပါတယ်ဒီနေ့ video လေးမှာတွေ့ပြပြပေးမှာကတော့ဂျပန်မှာ language school ပြီးတဲ့အခါအလုပ်တန်းလုပ်လို့ရလားဆိုတာနဲ့ပတ်သက်ပြီးတော့ပဲဖြစ်ပါတယ် By the way အခုတွေ့မြန်မာမှာရောက်နေပါတယ်အခုတစ်ခါတော့တွေ့မြန်မာမှာရှိနေစဉ်အတွင်းမှာအာဒီဂျပန်မှာကြောက်တဲ့ရှင်နေပေါ့နော်ကျောင်းသားတွေအတွက်တွေ့နေလူကိုယ်တိုင်တွေ့ပြီးတော့ဆွေးနွေးလို့ရမယ်ဆင်မနာလေးကိုအခု9လပိုင်း9ရက်နေ့မှာရန်ကုန်မှာရှိတဲ့ J-Hesperus Education ရဲ့ရုံးမှာတွေ့လို့ပြုလုပ်ပေးဖို့အတွက်စီစဉ်ထားပါတယ်အဲ့ဒါကြောင့်ဒီဆင်မနာကိုတက်ရောက်ရှင်နေဒါပေမဲ့ဖောင်မဖြစ်ရသေးဘူးဆိုရင်တော့အခုတွေ့ comment မှာထားထားတဲ့ registration form ကနေပြီးတော့ဖောင်ဖြည့်နိုင်ပါတယ်အဲ့ဒါဆိုရင်တွေ့တို့ရဲ့ခေါင်းစဉ်တွေကိုပြန်သွားလိုက်ရအောင်ဂျပန်မှာlanguage school တက်ပြီးတာနဲ့အလုပ်တန်းလုပ်လို့ရတာအလုပ်တန်းလုပ်လို့ရပါတယ်အလုပ်တန်းလုပ်လို့ရတယ်ဆိုတဲ့နေရာမှာဘလို့အလုပ်အကင်အခွင့်အလမ်းမျိုးရှိလဲဆိုရင်မြန်မာမှာမိမိဟာဘွဲရရှိထားပြီးသူဖြစ်သလားဒါမှမဟုတ်ဘွဲမရထားဘူးလားဆိုတာနဲ့ပတ်သက်ပြီးတော့မူတည်ပါလိမ့်မယ်အဲ့တော့ပထမဦးဆုံးအချက်ဂျပန်မှာအဲမြန်မာမှာအကယ်၍ပေါ့နော်ကိုကဘွဲရထားတဲ့လူဆိုရင် work visa နဲ့အလုပ်လုပ်လို့ရပါတယ်နောက်ပြီးတော့ work visa နဲ့အလုပ်လုပ်ဖို့အတွက်ဆိုရင် JLPT N2 အောင်လမှာကတော့မရှိမဖြစ်လိုအပ်မှာပါ work visa ဆိုတဲ့အထက်မှာမှာအကယ်၍ကိုဟာ engineer နဲ့ဘွဲရထားတာလားဒါမှမဟုတ် engineer မဟုတ်တဲ့ဘာသာရပ်နဲ့ဘွဲရထားတာပေါ့မူတည်ပြီးတော့လည်းပြောင်းလဲသွားမှာဖြစ်ပါတယ်အကယ်၍မြန်မာမှာကိုက engineer တော့မဟုတ် IT ပေါ့နော်ကွန်ပျူတာအဲ့ဒီဟာပိုင်းနဲ့ပတ်သက်ပြီးတော့ဘွဲရထားမယ်ဆိုရင်တော့ပြီးတော့ language school ပြီးတဲ့အခါမှာ JLPT N2 အောက်လက်မှတ်လည်းရှိနေမယ်ဆိုရင်ဂျပန်မှာဂျပန်လူမျိုးတန်းတူ engineer တယောက်အနေနဲ့အဲ work visa နဲ့ပေါ့နော်အလုပ်လုပ်ခွင့်ရမှာဖြစ်ပါတယ်ဒါပေမဲ့မိမိရရှိထားတဲ့ဘွဲဟာ engineer IT computer နဲ့ပတ်သက်တဲ့ဘွဲမဟုတ်ဘူးဆိုရင်တော့ work visa နဲ့အလုပ်လုပ်လို့ရပေမဲ့ရွေးချယ်လို့ရတဲ့အလုပ်အမျိုးအစားကိုကန့်သတ်ထားပါတယ်။အဲ့ဒါကတော့ဘာသာစကားနဲ့သက်ဆိုင်တဲ့အလုပ်အမျိုးအစားကိုသာရွေးချယ်လို့ရမှာဖြစ်ပါတယ်။ဘာသာစကားနဲ့သက်ဆိုင်တဲ့အလုပ်အမျိုးအစားဆိုတာဥပမာ hotel မှာဆိုရင် hotel reception တို့အဲပြီးတော့ဒီဂျပန်စာအကြောင်းပေါ့နော်ဂျပန်မှာရှိတဲ့ language school တွေမှာ office staff တို့ translator တို့အဲ့လိုအလုံးမျိုးတွေပေါ့အဲ့တော့အဓိကပြောချင်တာကအဲမြန်မာမှာကိုကဘွဲရထားတာက engineer ဘွဲမဟုတ်ဘူးတခြား business နဲ့ပဲဖြစ်ဖြစ် accounting နဲ့ဖြစ်ဖြစ်ဘာနဲ့ဘွဲmarketing နဲ့ပဲဖြစ်ဖြစ်ဘွဲရထားပါစေအဲ engineer ဘွဲမဟုတ်ဘူးဆိုရင်ဂျပန်ရောက်တဲ့အခါမှာအဲ့ဒီဘွဲကိုတောင်းလို့မရဘူးအခုနတွေ့ပြောသွားတယ်ဘာသာစကားနဲ့သက်ဆိုင်တဲ့အလုပ်ကိုပဲလုပ်လို့ရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့အကယ်၍ကိုကမြန်မာမှာလုံးဝဘွဲမရထားတဲ့လူဆိုရင်တော့ language school ပြီးတဲ့အခါမှာအလုပ်တန်းလုပ်လို့ရတော့ရပါတယ်ဒါပေမဲ့ work visa နဲ့ work visa အလုပ်ကိုလုပ်လို့ရမှာမဟုတ်ဘဲနဲ့တုတ်တေးခီနို visa နဲ့အဲ visa အလုပ်ကိုပဲလုပ်လို့ရမှာပေါ့နော်တုတ်တေးခီနို visa အလုပ်ဆိုတော့အခုမြန်မာကနေပြီးတော့လေတိုင်းရိုက်လာနေကြတဲ့ဘိုးဘွားရိတ်တာအလုပ်တို့စားတောက်ကုန်းတို့ဟို hotel လုပ်ငန်းတို့အစားအသောက်တို့အဲအဲ့လိုအလုပ်မျိုးတွေပေါ့နော်အဲ့တော့ language school ဆိုတာဟာဘာသာစကားသင်တန်းကျောင်းတစ်ခုသာဖြစ်ပြီးတော့တက္ကသိုလ်လည်းမဟုတ်ဘူးကောလိပ်လည်းမဟုတ်ဘူး institute လည်းမဟုတ်တာဖြစ်တဲ့အတွက်ဂျပန်မှာ language school တက်လိုက်လို့အဲဒီဘွဲတစ်ခုရသွားတယ်လို့မျိုးအလောက်အကင်အခွင့်အလမ်းတိုးလာရဲဆိုတာမျိုးတော့မရှိဘူးပေါ့နော်။သူအခုနပြောသွားတယ် language school ပြီးတဲ့အခါမှာအလုပ်တန်းလုပ်လို့ရတယ်ဆိုတဲ့အလုပ်တွေဟာတကယ်တော့အဲအဆအသွယ်သာရှိခဲ့မယ်ဆိုရင်မြန်မာနိုင်ငံကနေပြီးတော့လေတရားရေးလျှောက်လို့ရတဲ့အလုပ်တွေပေါ့နော်။ဒါပေမဲ့မြန်မာကနေတရားရေးလျှောက်တာမဟုတ်ဘဲနဲ့ language school ကိုလာတက်လိုက်ခြင်းအဖြစ်အဲပို့ပြီးတော့အားသာသွားမှာတော့ဂျပန်ဝင်ရောက်လာတာဖြစ်တဲ့အတွက်ကိုယ့်ရဲ့ဂျပန်စာအရေးအချင်းတိုးတက်သွားမယ်။နောက်ပြီးတော့တချို့အလုပ်တွေကကြတော့မြန်မာပြည်ထဲမှာရှိတဲ့လူတွေကိုမခေါ်ဘဲနဲ့ဂျပန်ရောက်ပြီးသားလူတွေကိုမှပေါ့နော်။ခေါ်တဲ့အလုပ်တွေလည်းရှိတာဖြစ်တဲ့အတွက်အလုပ်အကင်အခွင့်အလမ်းတော့ပို့ပြီးတော့တိုးသွားမှာဖြစ်ပါတယ်။အဲ့ဒါဆိုရင်တော့သူဒီနေ့ဗီဒီယိုဒီမှာပဲအဆုံးသတ်လိုက်ပါမယ်။နောက်ပိုင်းမှာလည်းဂျပန်မှာအလုပ်လုပ်တာနဲ့ပဲပတ်သက်ပြီးတော့ပဲဖြစ်ဖြစ်ကြောင်းတက်တာနဲ့ပဲပတ်သက်ပြီးတော့ပဲဖြစ်ဖြစ်အခွင့်အလမ်းအမျိုးမျိုးဆက်ပြီးတော့မျှဝေပေးသွားပါမယ်။မှတ်တမ်းနဲ့